မင်္ဂလာပါဂလုရှိုးကနေပြီးပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာကျွန်တော်ပြောပြပေးသွားခြင်းတဲ့အကြောင်းကတော့ Microsoft ကနေပြီးတော့အသစ်ထွက်ရှိထားတဲ့ Microsoft Surface Pro 11 Edition ကိုပိုင်းတော့ PC လက်တော့တွေအကြောင်းပဲဖြစ်ပါတယ်ခင်ဗျ Microsoft Surface Pro 11 Edition လက်တော့ဟာဆိုရင် AI နည်းပညာနဲ့ပေါင်းစပ်ထားပြီးနောက်ဆုံးပေါ်ကိုပိုင်းတော့ PC လက်တော့တစ်လုံးဖြစ်တဲ့အပြင်အသုံးပြုသူ user များအတွက်လည်းအဆင့်မြင့်လုံဆောင်ချက် feature တွေအပြည့်အဝပေးစွမ်းနိုင်တဲ့လက်တော့တစ်လုံးဖြစ်တာကြောင့်ကျွန်တော်ပြောပြပေးသွားခြင်းပါတယ်ခင်ဗျပထမဆုံးပြောချင်တာကတော့ဒီ Microsoft Surface Pro လက်တော့ဟာဆိုရင် AI နည်းပညာအသုံးပြုထားတဲ့အတွက်ကြောင့်ပုံမြန်ဆန်ပြီးထိရောက်တဲ့စွမ်းဆောင်ရည်တို့လည်းပေးစွမ်းနိုင်တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ Microsoft ကိုပိုင်းတော့ပါဝင်တဲ့အတွက်ကြောင့် AI Power Image Creation, Video Call Management, Real Time Translation and Translation site AI နည်းပညာတို့လည်းအသုံးပြုနိုင်ပါသေးတယ်။ Snapdragon 8 Plus Processor အသုံးပြုလာပြီး Qualcomm ရဲ့အမြင့်ဆုံးတစ်ခုဖြစ်တဲ့ Natural Processing Unit NPU ပါဝင်တဲ့အတွက်ကြောင့်45 Tera Operation per Second Performance ကိုလည်းရရှိနိုင်ပါသေးတယ်။ AI ကိုသုံးပြီးများစွာသောလုပ်ငန်းဆောင်တာများကိုလည်းမိမိတို့လိုအပ်တဲ့မြန်မြန်ဆန်ဆန်နဲ့ပြုလုပ်လို့ရနိုင်ပါသေးတယ်။ RAM ဆိုလို့ရှိရင်လည်း 16GB တောင်ပါဝင်ပြီးတော့ storage ဘိုင်းမှာဆိုလို့ရှိရင်လည်း 512 SSD storage capacity ပါဝင်တဲ့အတွက်ကြောင့်ညပြလာတဲ့ data တွေစိတ်တိုင်းကြအပြည့်အဝသိမ်းနိုင်မှာဖြစ်ပါတယ်။ display ဘိုင်းမှာဆိုရင်အခြား computer brand များထက်မြင့်မားတဲ့ PCSense Pro LCD display ပါဝင်ပါသေးတယ်။ 30-inch touch screen display ဖြစ်ပြီး 2880x920 12Hz LCD display ဖြစ်တာကြောင့် 4K display ကိုအပြည့်အဝရရှိနိုင်တဲ့အပြင်12Hz refresh rate ပါဝင်တဲ့အတွက်ကြောင့် touch screen ကိုဆွဲတဲ့အခါမှာ smooth ဖြစ်ပြီး responsive touch ကိုလည်းရရှိနိုင်ပါသေးတယ်။ battery ဘိုင်းကိုပြောရမယ်ဆိုရင် Snapdragon 8 Plus processor ဆိုရင် power efficiency ကောင်းမွန်တဲ့အတွက်ကြောင့် battery သက်တမ်းကိုလည်းပုံမှန်ကြာရှည်စွာအသုံးခံနိုင်ပါသေးတယ်။လက်တော့ဟာဆိုရင် 2-in-1 design ဖြစ်တာကြောင့် tablet အနေနဲ့ရောအသုံးပြုလို့ရတဲ့ပြင်မြည်သည့်နေရာတွေမှာဆိုလွယ်လွယ်တကူအဆင်ပြေစွာတည်ဆောင်လို့ရနိုင်ပါသေးတယ်။ဒီလက်တော့ဟာ business အတွက်အသုံးမယ်ဆိုရင် security and protection feature များစွာပါဝင်ပါတယ်။ Windows 11 Pro ဘေးရင်ပါဝင်ပြီး Enterprise level security feature များအား supporting ပေးပါသေးတယ်။ Facial recognition ကိုသုံးပြီး password protection ကိုလည်းအပြည့်အဝရနိုင်ပါတယ်။ Secure Core PC လက်တော့တစ်လုံးဖြစ်တဲ့အတွက်ကြောင့် data protection ကိုလည်းအပြည့်အဝပေးစွမ်းနိုင်ပါတယ်။ File transfer နဲ့ multi screen အတွက်ဆိုရင် USB Type-C 4 port ပါဝင်တဲ့အတွက်ကြောင့်သုံးစွဲသူများအတွက်လည်းအဆင်ပြေစေဦးမှာပါ။ Monitor အဖြစ်လည်းချိတ်ဆက်မယ်ဆိုရင် 4K monitor 16Hz အထိလည်းချိတ်ဆက်သုံးပြုလို့ရနိုင်ပါသေးတယ်။ Wi-Fi 6 ပါဝင်တဲ့အတွက်ကြောင့်မြန်လုံးမြင့် Wi-Fi network များတွေလည်းအကောင်းဆုံးအသုံးပြုလို့ရနိုင်ပါတယ်။ကဲဒါဆိုရင်အခုဒီ Microsoft Surface Pro 11 Edition ကိုပိုင်းတော့ AI လက်တော့ကိုဘယ်သူတွေဝယ်ယူသင့်တယ်ဆိုတာကိုကျွန်တော် recommend လေးပေးချင်ပါတယ်။ AI power feature ကိုအပြည့်အဝအသုံးချခြင်းတဲ့သူတွေအတွက်လည်း free recommend နဲ့ပေးပါတယ်။ AI လက်တော့ဖြစ်တဲ့အတွက်ကြောင့် AI နဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာကိစ္စအဝဝကိုလည်းအသုံးပြုလို့ရနိုင်ပါတယ်။နောက်တစ်ခုကတော့ digital creator သမားတွေပေါ့။ photo editing, video editing ကိုလည်းအပြည့်အဝလုပ်ဆောင်နိုင်ပါသေးတယ်။နောက်တစ်ခုက business professional သမားတွေပေါ့။ကိုယ့်ရဲ့အရေးကြီးတဲ့ data တွေလည်း secure ဖြစ်ဖြစ်နဲ့သိမ်းနိုင်တယ်။ productive workflow ကိုလည်းချောချောမွေ့မွေ့နဲ့တိုးမြင့်နိုင်ပါသေးတယ်။နောက်တစ်ခုကတော့ကျောင်းသူကျောင်းသားတွေပေါ့။လွယ်လင့်တကူသွားလျာကို portable ဖြစ်ဖြစ်နဲ့ smart ကြနဲ့တည်ဆောင်သွားနိုင်သေးတယ်။နောက်တစ်ခုကတော့ digital nomad သမားတွေပေါ့။ Snapdragon 8 Plus processor ကိုအသုံးပြုထားတဲ့အတွက်ကြောင့် battery long life ကိုလည်းပုံမကြာရှည်နိုင်ပါသေးတယ်။အဲ့အတွက်ကြောင့်လည်းဒီလက်တော့လေးဟာဘယ်သူတွေဝယ်ယူသင့်တယ်ဆိုတာကိုသိမြင်သွားနိုင်မယ်လို့လည်းကျွန်တော်ပြောနေပါတယ်ခင်ဗျ။အခုဒီ Microsoft Surface Pro 11 AI လက်တော့ဟာဆိုရင် AI Power PC လက်တော့တစ်လုံးဖြစ်ပြီးစက်ပိုင်းဆိုင်ရာဘိုင်းမှာလည်းစွမ်းဆောင်မြင့်မားမှု touch screen ရည်သေးမြင့်မားမှု battery long life ကြာရှည်မှု security and protective သမားများတွေအကောင်းဆုံး PC များထဲမှာတစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ group show မှာ live ဝယ်ယူဖို့အတွက်လည်းဖိတ်ခေါ်လိုက်ရပါတယ်ခင်ဗျာ